အားလုံးပဲမင်္ဂလာပါအင်းကြီးမြေ education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G1 သင်ယူအခန်း9ရဲ့ Lesson-2 ပဲဖြစ်ပါတယ်ပု္ပ္ပာနံပါတ်2လေးကိုဆက်လက်လေ့လာလိုက်ရအောင်ပါပု္ပ္ပာနံပါတ်2မှာပေးထားသောရုပ်ပုံတွင်နဲ့အဝိုင်းပုံများကိုဆေးရောင်ချဲပါလို့ပြောထားပါတယ်အိယာခန်းတစ်ခန်းရဲ့ပုံလေးပေးထားပါတယ်ထိုအခန်းထဲမှာပါတဲ့အဝိုင်းပုံမှန်သမျှကိုဆရာတို့ကဆေးရောင်ချဲပေးရမှာပဲဖြစ်ပါတယ်တခြားပုံတွေကိုဆရာတို့ဆေးရောင်ချဲရမလိုပါဘူးဆရာတို့ဒီမှာအဝတ်ထည့်တဲ့ဗီဒီယိုမှာဆိုဆရာတို့အဝိုင်းပုံလေးပါပါတယ်ဒါလေးကိုဆရာအနီရောင်လေးခြေလိုက်ပါပြီနောက်ထပ်ဒီမှာဆရာတို့မီးအိမ်လေးတင်ထားတဲ့ဗီဒီယိုလေးမှာဆိုရင်ဆရာတို့စဝိုင်းပုံလေးပါပါတယ်အဝိုင်းပုံလေးတွေကိုအယောင်ချဲပေးရမှာပဲဖြစ်ပါတယ်မီးအိမ်ရဲ့အခြေမှာလည်းဆရာတို့အဝိုင်းလေးပါပါတယ်ဒါလေးကိုဆရာတို့အယောင်လေးခြေလိုက်ပါမယ်နောက်ထပ်ဆရာတို့ကဒင်မှာဆရာတို့ကအဝိုင်းလေးတွေပါပါတယ်ဒါလေးကိုဆရာတို့ကအယောင်ချဲပေးရမှာပဲဖြစ်ပါတယ်ကဒင်မှာပါတဲ့အဝိုင်းတွေအားလုံးကိုဆရာတို့အယောင်ချဲပြီးပါပြီနောက်ထပ်အဝိုင်းရှိသေးလားဆိုရင်ဒီမှာဆရာတို့ခုံနှန်းလေးရှိပါတယ်အဲ့ဒီထိုင်ကုန်လေးကိုလည်းဆရာတို့ကအယောင်ချဲပေးရမှာပဲဖြစ်ပါတယ်အဝိုင်းပုံမှန်သမျှကိုဆရာတို့ကအယောင်ချဲရမှာပဲဖြစ်ပါတယ်ကျန်တဲ့ပုံတွေကိုဆရာတို့ချဲတရားမလိုပါဘူးအဝိုင်းပုံများကိုပဲအယောင်ချဲခိုင်းတာပဲဖြစ်ပါတယ်အားလုံးရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်ဆရာဒီပု္ပ္ပာရဲ့ခွန်းမှတ်မှာဒီပုံရဲ့လင်လေးချပေးထားပါမယ်ဆရာတို့နံပါတ်1ပြီးသွားရင်နံပါတ်3ကိုဆက်လက်လေ့လာလိုက်ရအောင်ပါနံပါတ်3မှာတူသောပုံများကိုရှင်တွဲပါလို့ပြောထားပါတယ်ယခုဆရာကတော့တူသောပုံလေးကိုရှင်တွဲလိုက်ပါပြီဒါဒီတူသောပုံ3ပုံမှာစတူရန်အချင်းချင်းတူပါတယ်နောက်ထပ်ဆရာတို့ဒီမှာဘောလုံးလေးတွေကိုဆရာတို့ရှင်တွဲပေးပါမယ်နောက်ထပ်ရှိသေးလားရှိပါသေးတယ်ဒီမှာဆရာတို့ကဘာလုံးလေးနဲ့ရှင်တွဲလိုက်ပါမယ်ဒါဒီတူသောပုံများကိုရှင်တွဲခြင်းပဲဖြစ်ပါတယ်နောက်ထပ်ရှင်တွဲတရားမရှိတော့ပါဘူးနောက်ထပ်တစ်ခုဒီဆရာတို့ဒီမှာရေခဲမုတ်လေးနဲ့ဆရာတို့ကြောဂျွန်ပုံလေးတွေပါသူတို့ကိုရှင်တွဲပေးမှာပဲဖြစ်ပါတယ်အပေါ်မှာဆရာတို့မွေးနေ့အုတ်ထုပ်လေးရှိပါတယ်သူနေလေးရှင်တွဲပေးရမှာပဲဖြစ်ပါတယ်နောက်ထပ်တစ်ခုကတော့ဆရာတို့ဒီမှာပါနိုးစီဘူးလေးနဲ့ရှင်တွဲပေးရမှာပဲဖြစ်ပါတယ်ယခုလိုလေးဆရာတို့ရှင်တွဲပေးလိုက်ရင်ရပါပြီဆရာတို့ယနေ့သင်ခန်းစာသည် G1 သင်ယူအခန်း5ရဲ့နောက်ဆုံး lesson ပဲဖြစ်ပါတယ်နောက်ထပ်ဆရာအခန်း6ကိုဆက်လက်သင်ကြားပေးသွားမှာပဲဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ